သားတို့သမီးတို့အားလုံးပဲမင်္ဂလာပါ။ဆရာမတို့ဒီနေ့သင်ခန်းစာကတော့အခန်းနှစ်ကုန်စည်နှင့်ဝန်ဆောင်မှုများကောင်းစဉ်ရဲ့နောက်ဆုံးသင်ခန်းစာကွဲတစ်ခုဖြစ်တဲ့နှစ်တသမာကိုကုန်လက်ကျန်နှင့်ကုန်စည်စင်းမှုအကြောင်းဖြစ်ပါတယ်။ဖတ်စာစာအုပ်ရဲ့ဇာမျက်နှာ15မှာရှိပါတယ်။ကုန်လက်ကျန်ကိုအင်္ဂလိပ်ဘာသာဖြင့် stock လို့ခေါ်ပြီးကုန်စည်စင်းမှုကိုတော့အင်္ဂလိပ်ဘာသာဖြင့် flow လို့ခေါ်တဲ့အတွက်ကုန်လက်ကျန်နှင့်ကုန်စည်စင်းမှု stock and flow အကြောင်းကိုလေ့လာတော့မှာဖြစ်ပါတယ်။သင်ခန်းစာကိုစပြီးလေ့လာကြည့်အောင်။ဆရာမတို့ကကုန်စည်ပမာဏကိုလေ့လာတဲ့အခါမှာသဘောတရားနှစ်ခုနဲ့လေ့လာနိုင်တယ်။ပထမတစ်ခုကတော့ပုံသေးသဘောအရလေ့လာတာဖြစ်မယ်။နောက်တစ်ခုကတော့စဉ်စင်းမှုသဘောအရလေ့လာတာဖြစ်မယ်။ပုံသေးသဘောအရလေ့လာတဲ့အခါမှာသတ်မှတ်ထားတဲ့အချိန်ကာလတစ်ခုမှာပုံသေးဖြစ်နေတဲ့အစုပုံပမာဏကိုကြည့်ပြီးတော့လေ့လာရတယ်။စီစဉ်မှုသဘောအရလေ့လာမယ်ဆိုရင်တော့အဲ့ဒီကုန်စည်ပမာဏတွေကိုညီမျှတိုးပွားလာတယ်လေ၊ညီမျှလျော့သွားတယ်လေဆိုတာကိုကြည့်ပြီးတော့လေ့လာတာဒီစီစဉ်မှုသဘောတရားအရလေ့လာတာဖြစ်ပါတယ်။ဒါတို့သမီးတို့နဲ့နှီးဆက်မဲ့ဥပမာတစ်ခုကိုပေးရမယ်ဆိုရင်တော့အိမ်တအိမ်ကတစ်လလုံးစာအတွက်စံစေးပြီကိုဝယ်ထားတယ်ဆိုပါစို့အဲ့ဒါဆိုရင်သတ်မှတ်ထားတဲ့လတစ်လစာအတွက်ပုံသေးဖြစ်နေမယ်စံစေးပြီသည်ပုံသေးသဘောအရရှိနေတာဖြစ်တယ်တကယ်လို့များလားလေလောက်မှလိုအပ်မယ်ထင်လို့ပဲဖြစ်ဖြစ်အခြေအနေတစ်ခုကြောင့်ပဲဖြစ်ဖြစ်ဆရာမတို့ကထပ်ပြီး၄ဖီထပ်ဝယ်တယ်ဆိုပါစို့အဲ့ဒါဆိုရင်အဲ့ဒီတိုးပွားလာတဲ့၄ဖီဟာဆိုရင်စီးဆင်းမှုသဘောအရဖြစ်မယ်လားကုန်တဲ့အထိစားသုံးထိလိုက်တဲ့အခါရှစ်ပြီသာရော့သွားတယ်ဆိုရင်တော့အဲ့ဒီရော့သွားတဲ့ရှစ်ပြီဟာလည်းစီစဉ်မှုသဘောအရပဲဖြစ်ပါတယ်။ကုန်လက်ကျန်နဲ့ကုန်စီစဉ်မှုဆိုတဲ့ကောင်းစဉ်ရဲ့ကုန်လက်ကျန်ဆိုတဲ့အပိုင်းကိုဖတ်စာစာအုပ်ထဲမှာဥပမာတစ်ခုပေးပြီးရှင်းပြထားပါတယ်။အဲ့ဒီမှာဖော်ပြထားတာကတော့ဗန်နာယီနေ့ကုန်ဆုံးတဲ့စက်တင်ဘာလ30ရက်နေ့အဲ့ဒီနေ့မှာရှိနေမယ့်စံတိုးလောင်းယုံတစ်ခုမှာမြေကရီလောက်သားရေအတွက်တည်းနဲ့စက္ကရိယာရေအတွက်တည်းစဘာပမာဏတွေအဲ့ဒီရှိနေတဲ့အရာတွေအကုန်လုံးဟာဆိုရင်ကုန်လက်ကျန်တွေဖြစ်တယ်လို့ဖော်ပြထားပါတယ်။ကုန်လက်ကျန်ရဲ့အဓိပ္ပာယ်သတ်မှတ်ချက်မှာတော့ကုန်လက်ကျန်ဆိုဒီမှာသတ်မှတ်ထားသည့်အချိန်ကာလတစ်ခုတွင်ရှိနေသောကုန်စည်များသို့မဟုတ်ကုန်ထုတ်အင်အားစုများ၏အစုအပုံပမာဏဖြစ်သည်။အဲ့ဒီတော့ဥပမာနဲ့ချိန်ကိုက်ကြည့်ရမယ်ဆိုရင်သတ်မှတ်ထားသည့်အချိန်ကာလဆိုတာစက်တင်ဘာလ30ရက်နေ့ပါ။အဲ့ဒီစက်တင်ဘာလ30ရက်နေ့သတ်မှတ်ထားတဲ့အချိန်ကာလမှာရှိနေမယ့်ကုန်စည်များကုန်စည်များကတော့ဆရာမတို့စဘာပမာဏကိုဆိုလိုတာဖြစ်ပါတယ်။သို့မဟုတ်ကုန်ထုတ်အင်အားစုများကုန်ထုတ်အင်အားစုများဆိုတာကညေရလုတ်အားအရင်းနှီးကိုခေါ်တဲ့အတွက်ဥပမာနဲ့အချိန်ကိုက်ကြည့်ရမယ်ဆိုရင်ညေအကတွေလုတ်သားအရေအတွက်တွေစက္ကရိယာအရေအတွက်တွေဟာဆိုရင်ကုန်ထုတ်အင်အားစုတွေဖြစ်တယ်။အဲ့ဒီအတွက်ကုန်စည်တွေကုန်ထုတ်အင်အားစုတွေရဲ့ရှိနေတဲ့အစုပုံပမာဏကိုကုန်လက်ကျန်လို့ခေါ်ပါတယ်။ကုန်စည်စင်းမှုဆိုတာကတော့ကုန်တူလောင်ယုံထဲမှာရှိနေတဲ့ကုန်လက်ကျန်တွေကိုထပ်ပေါင်းထည့်လိုက်တဲ့ပမာဏဟာလည်းကုန်စည်စင်းမှုဖြစ်တယ်လို့ထုံထုံလိုက်တဲ့ပမာဏဟာလည်းကုန်စည်စင်းမှုဖြစ်ပါတယ်။အဲ့ဒါကြောင့်ကုန်စည်စင်းမှုရဲ့အဓိပ္ပာယ်သတ်မှတ်ချက်ကတော့ကုန်စည်စင်းမှုဆိုဒီမှာအချိန်ကာလတစ်ခုအတွင်းကုန်လက်ကျန်တွင်ထပ်ပေါင်းထည့်လိုက်သောပမာဏသို့မဟုတ်ထုံထုံလိုက်သောပမာဏဖြစ်သည်။ကုန်လက်ကျန်နှင့်ကုန်စည်စင်းမှုအကြောင်းကိုရှင်းလင်းအောင်နောက်ထပ်ဥပမာတစ်ခုနဲ့ထပ်ပြီးရှင်းပြပါမယ်။အကယ်၍နှစ်အစမှစဘာတူလောင်ယုံတစ်ခုထဲမှစဘာတင်နှစ်သန်းရှိရဆိုပါစို့။အဲ့ဒီရှိနေတဲ့စဘာတင်နှစ်သန်းဟာနှစ်အစမှရှိတဲ့ကုန်လက်ကျန်ဖြစ်တယ်။တကယ်လို့အဲ့ဒီနှစ်အတော်အတွင်းစဘာတင်တန်းကိုထပ်မံထုတ်လုပ်လို့ရတယ်ဆိုပါစို့အဲ့ဒါဆိုရင်ထပ်မံထုတ်လုပ်လိုက်တဲ့စဘာတင်တန်းကကုန်စည်စင်းမှုလို့ခေါ်တယ်ထုတ်လုပ်လို့ရတာဖြစ်တဲ့အတွက်နှစ်ဆမှရှိတဲ့ကုန်လက်ကျန်တွေကိုထပ်ပေါင်းထည့်ရမယ်စုစုပေါင်း3တန်းရရှိမယ်အဲ့ဒီနှစ်အတွင်းမှာစဘာတင်1တသမ5တန်းကိုထုတ်ယူသုံးဆွဲလိုက်တယ်ဆိုပါစို့အဲ့ဒါဆိုရင်ရော့သွားတဲ့စဘာတင်1.5တန်းဟာလည်းကုန်စည်စင်းမှုဖြစ်တယ်။သုံးဆွဲတယ်လို့ပြောတဲ့အတွက်ဆရာမတို့ကရှိနေတဲ့3တန်းတွေကနေနှုတ်ပေးရမှာဖြစ်တယ်။နှုတ်လိုက်တဲ့အခါမှာ1.5တန်းကျန်ပါတယ်။နောက်ဆုံးကျန်နေတဲ့1.5တန်းသည်နှစ်အစုံမှရှိမဲ့ကုန်လက်ကျန်ဖြစ်ပါတယ်။
ကုန်လက်ကျန်တဲ့ကုန်စည်းစိမ်မှုအကြောင်းကိုရှင်းလင်းသွားပြီဆိုရင်တော့စစ်ဆေးအကဲဖြတ်ခြင်းတစ်ခုဆောင်ရွက်ကြည့်ပါမယ်။တရုတ်သမီးတို့ရဲ့ဗလာစာအုပ်မှာဆီယမခေါ်ပေးတဲ့မိကုံလေးကိုလိုက်ရေးပေးပါ။စန်းဆိုင်ဒီဇိုင်းတွင်နှစ်စဉ်ပေါ်ဆန်းမွေးဆန်းအိတ်1500ရှိသည်။စန်းဆိုင်ဒီဇိုင်းတွင်နှစ်စဉ်ပေါ်ဆန်းမွေးဆန်းအိတ်1500ရှိသည်။ထိုနှစ်အတွင်းတွင်ပေါ်ဆန်းမွေးဆန်းအိတ်300ရောင်းချရပြီးအိတ်900ဝယ်ယူသည်။ထိုနှစ်အတွင်းတွင်ပေါ်ဆန်းမွေးဆန်းအိတ်300ရောင်းချရပြီးအိတ်900ဝယ်ယူသည်။ထိုနောက်အိတ်600ထပ်မံရောင်းချရသည်။ထိုနောက်အိတ်600ထပ်မံရောင်းချရသည်ပေါ်ဆန်းမွေးဆန်အိတ်ဤစုစုပေါင်းကုန်စည်းစိမ်မှုနှင့်ကုန်လက်ကျန်ကိုရှာပါပေါ်ဆန်းမွေးဆန်အိတ်ဤစုစုပေါင်းကုန်စည်းစိမ်မှုနှင့်ကုန်လက်ကျန်ကိုရှာပါကုန်လက်ကျန်လို့ပြောရင်နှစ်ဆမှာရှိတဲ့ကုန်လက်ကျန်ကိုအရင်ဆုံးစဉ်းစားကြည့်ပါမယ်မိကုန်နှင်းမှာဆိုရင်စံဆိုင်ဒီဇိုင်းမှာနှစ်စဉ်ပေါ်ဆန်းမွေးဆန်အိတ်1500ရှိသည်လို့ပြောထားတဲ့အတွက်နှစ်ဆရှိကုန်လက်ကျန်သည်အိတ်1500ဖြစ်ပါတယ်စုစုပေါင်းကုန်စည်းစိမ်မှုကိုတွက်ခိုင်းတဲ့အတွက်ကုန်စည်းစိမ်မှုဆိုတာသည်ဝယ်ယူလိုက်တာပဲဖြစ်ဖြစ်ရောင်းချလိုက်တာပဲဖြစ်ဖြစ်အားလုံးသည်ကုန်စည်းစိမ်မှုဖြစ်ပါတယ်အဲ့ဒီအတွက်စုစုပေါင်းကုန်စည်းစိမ်မှုကိုလိုချင်တဲ့ဆိုရင်ဝယ်ယူလိုက်တဲ့အိတ်900ရဲ့ရောင်းချလိုက်တဲ့အိတ်300နဲ့ထပ်မံရောင်းချလိုက်တဲ့အိတ်600တို့ကိုအားလုံးပေါင်းပေးရမှာဖြစ်ပါတယ်။900အပေါင်း300အပေါင်း600ဆိုရင်အိတ်ပေါင်း1400ရပါမယ်။အဲ့ဒီရလာတဲ့အိတ်1400သည်စုစုပေါင်းကုန်စည်စင်းမှုဖြစ်ပါတယ်။နှစ်ဆုံးမှာရှိတဲ့ကုန်လက်ကျန်ကိုလိုချင်တယ်ဆိုရင်တော့နှစ်ဆမှာရှိတဲ့ကုန်လက်ကျန်တွေကနေဝယ်ယူမှုကိုပေါင်းပေးရမယ်။ရောင်းချမှုတွေကိုနှုတ်ပေးရမယ်။အဲ့ဒီအတွက်နှစ်ဆရှိကုန်လက်ကျန်8500ထဲမှာဝယ်ယူလိုက်တဲ့8500ကိုပေါင်းလိုက်ရင်8200ရမယ်။8200ထဲကနေရောင်းချလိုက်တဲ့300ကိုဖယ်လိုက်ရင်8900ရမယ်။8900ထဲကနေမှထပ်မံရောင်းချလိုက်တဲ့8600ကိုထပ်ပြီးနှုတ်လိုက်ရင်8ပေါင်း1100ကျန်ပါမယ်။နောက်ဆုံးကျန်တဲ့8100သည်နှစ်ဆုံးမှရှိမယ်ကုန်လက်ကျန်ဖြစ်ပါတယ်။အခန်းနဲ့သင်ငန်းစာတွေပြီးသွားတဲ့အခါမှာတော့အခန်းနဲ့တခန်းလုံးမှာရှိမယ့်အဓိပ္ပာယ်သတ်မှတ်ချက်တွေကိုစုစည်းပြီးတော့ရေးပေးထားပါတယ်။စုစုပေါင်းအဓိပ္ပာယ်သတ်မှတ်ချက်22ပုဒ်ရှိပါမယ်။နံပါတ်1ကုန်စည်များနံပါတ်2ဝန်ဆောင်မှုများနံပါတ်3အခမဲ့ကုန်စည်များနံပါတ်4ရှားပါကုန်စည်များနံပါတ်5စီးပွားရေးကုန်စည်နံပါတ်6သွင်းအားစုများနံပါတ်9ကုန်ထွက်များနံပါတ်10မူလသွင်းအားစုများနံပါတ်9ကြားသုံးသွင်းအားစုများနံပါတ်10ကုန်ကြောများနံပါတ်11ကုန်ကြမ်းများနံပါတ်12တဝက်တစ်ပြက်ပြီးကုန်ကြောများနံပါတ်13နောက်ဆုံးသုံးကုန်စီများနံပါတ်14ကြားသုံးကုန်စည်များနံပါတ်15စားသုံးကုန်စည်များနံပါတ်16ထုတ်လုပ်သူသုံးကုန်စည်များနံပါတ်19ကြာရှည်သုံးကုန်စည်များနံပါတ်18တခါသုံးကုန်စည်များနံပါတ်19ဖြည့်ဆည်းလွယ်သောကုန်စည်များနံပါတ်20မပြည့်စည်လွယ်သောကုန်စည်များနံပါတ်21ကုန်လက်ကျန်နံပါတ်22ကုန်စည်စင်းမှုအဲ့ဒါတွေဟာဆိုရင်အခန်းနှစ်မှာရှိနေတဲ့အဓိပ္ပာယ်သတ်မှတ်ချက်တွေဖြစ်ပါတယ်တချို့အဓိပ္ပာယ်သတ်မှတ်ချက်တွေသည်ဥပမာတွေပါနေတဲ့အတွက်အဓိပ္ပာယ်သတ်မှတ်ချက်ကိုဖော်ပြရမှာဥပမာတွေကိုပါထည့်သွင်းပြီးတော့ဖော်ပြပေးဖို့လိုအပ်ပါတယ်အခန်းနှစ်သင်ခန်းစာတွေကိုလေ့လာပြီးဖြစ်ပါတယ်။အခန်းနှစ်သင်ခန်းစာမှာရှိမယ်1.1ကနေ2.9အထိကိုလေ့လာပြီးတဲ့နောက်မှာသားတို့သမီးတို့ကနေ့စဉ်အသုံးပြုနေတဲ့အရာဝတ္ထုတွေကို
ဘောဂဗေဒဝဟာရအရာကုံစီဟုခေါ်ဆိုကြောင်း ကုံစီအပြင်ဝန်ဆောင်မှုများလည်းရှိကြောင်းကိုရှင်းပြတတ်ရပါမယ်။ ထုတ်လုပ်ခြင်းနဲ့အသုံးပြုခြင်းကိုလိုက်ပြီးတော့ကုံစီတွေကိုအမျိုးအစားခွဲခြားနိုင်ရပါမယ်။ နောက်ဆုံးကုံစီတူလောင်မှုပေါ်မူတည်ပြီးတော့ကုံလက်ကျန်တဲ့ကုံစီစစ်မှုကိုလည်းခွဲခြားတတ်ရပါမယ်။ ဒါတွေအားလုံးလုံးဆောင်တတ်တယ်ဆိုရင်တော့အခန်းနှစ်ရဲ့သင်ခန်းစာကြီးပဲကျပြည့်မြောက်ပါတယ်။အခန်းသုံးကနေဆက်လက်ပြီးတော့ဆရာမတို့ကြိုးစားပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။